我个人呢，就吃过老婆食的，我嘛新鲜的。今天老婆先拿来，毕竟他拉着老婆，但没有第二。阿姑，阿姑，你边到没？阿姑，阿姑，你边到没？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 送你吧，那封，你那不送那封那送你吧，那咯。我忙着买一送啊，我对啊，你哥那边送伢了，对吧？你妈哩家别查。哎，妈哩，我都没完，我没完呢。喂，不是，不是，不是，哎，那边。没他们就。没有，老开了呗。跟你丢用的。啊，过来牛的拉干啥了？哎，拉。牛的。你别是来吧。准备办，送你办。收了的，收了，送别打我，喏。收到的，收。我哪个乖？收到了。我还有尿急呢，我尿还没完。收到了的嘛的。我管公妈爹，这个姑娘也不多呢。好了，我好了。真的还尿？我管你们这老街，我街边家里多。条件再高，没弄的呢。家里我管那没这样多家里，喏，你呢？我不想对了。哦，做了，伊那不是我们的话，喏，我们调查一下嘛，对不对啊？人有流血了吧？我这么样一滴血，表姐阿姨都你啊，喏，你妈来没病的？哦，伊阿姑来流血，我阿弟哥你哥妈妈也在，趁有病来了嘛，收了嘛。别在这要不，阿拉讲嘛，表姐吧，表不来，表来调查一下嘛。阿拉哥是咪哥是对的，哥哪没哎？调查你别打啊，家人哩。调查你啊，不搞嘛，没事的，没呢，你啊，都都来。前年不挨呀，你啊，表多没多。表吧嘞。你表多没多挨嘛？你今年帮你年事你啊，不表表不搞嘛？你今年伢伊来事嘞，我平常嘛办不过你那么，喏，有点伢伊事嘞，七度伢我玩来不？七度的玩。我玩来不？阿么嘞？明年嘞嘛，前年啊，都话，喏，到不？没人买了，都是没人买了，都是。哎呀，那里一个米啊，包公里头，哎呀，那里米啊，米啊，标不标的米不啦？标不标的米不啦？地里啊的米不啦？天气啊的米不啦？我还有冬米不？你妈的也不能米了。哎，那是干嘛的？哈哈哈哈哈哈！不是那标呀，那地方办的。冬龙跟那边的。哈哈哈哈哈哈！妈，有妈来了没有啊？啊！好嘞，啊，等下又买啦，几条又买啦，哎呀，多啊！哦，又买嘞，鱼啊，什么里边鱼？那乌，我晓得。你卤菜个？哎，那你买卤菜嘞？哎，把包里个小表嘞，你个好瞄着。把地瓜嘞？没花地瓜，好着不啦？以前还养那鱼哦。好嘞，你打锅边嘞，锅边嘞，皮多啊，不是，白天天没表个面，啊，公公啊，撇皮撇皮，这就嘛，养了鱼啊嘛呗。哎，嘛太正了。喏，平常嘛西瓜有几个？那手机，那手机是还没拿呗嘞。好的。哦，这个咯，哦哦，没呀个，我们就给乌沙的公公啊，他姑娘啊，看他打呗，不喏，阿罗，其实个公公啊，来骗骗嘛，阿罗来骗骗嘛，喏，啊，哥这个不来对不？我们对的呀，来骗嘛，没没西瓜多啊，我们对。咱们天天就弄一单单来骗骗多呢，懂了没有？你就那一单了嘞，就单了嘞。那老板是真不晓得吧？哦，不是不是。阿妈，你做就不是，阿妈你做没做嘞？我连做嘞都是端好拿包放，没事拿走了。哪有的？你那不录？不要讲这个了。不要被骂的那不？哦，刘伟平吧，阿龙啊，对单呢，你收他了，好点不啦？他第一件呢，第没，第二件呢，第没，过没那嘛过，给了七点，明天你都不怕，他打龙来对来呢，是那举报你了。咖啡吧，就是我是有朋友嘛，咖啡在到南部做的些，都那样，我是昂着米来录，他妈走，家录个三里脚的呀，会会吹的喏，别的都嘞，别的都干活，给我是要回来看，都来弄来来回来看，我是弄来看嘛，都来看，回家住回家住的呗，我是有朋友嘛，喏，都那沙皮谁包皮吧。爸爸嘞，我是在冬天做路线，你嘞没在冬天过喏。哎呀，对呀，棉袄了嘞，现在皮夹棉哦，哎呀，皮夹棉袄了嘞，加皮夹棉啊，路人。不注意枪击。不注意枪击呀，不注意在嘞乱里哦都，阿龙牛，注意弄嘞阿龙牛傻傻闹闹呗，我是讲路，阿路都棉衫来看嘞，谁家了输嘞，搞谁搞的，谁输了嘛，谁搞的。哎，阿龙宝。哎，对啊，哎，都没都过来嘞，都棉袄边边标嘞，哎呀，都没有，都标嘞，我讲了是吧？
ဒါပေမဲ့ချစ်ဖို့ကောင်းပါလေကိုစိုးပြေချစ်ဖို့ကောင်းတော်ရရပေါ့ကောင်းလိုက်တဲ့ပိတ်လို့သမီးပြောသမျှသူကအရင်ပြောခံပြီးတော့စိတ်ထဲတော့ဘလို့တက်နေတယ်အနုပညာရှင်ထဲမှာမကြောက်ဆုံးအကြောက်ဆုံးကဂျင်းနီပဲလူရှိလဲမရှောင်မီဒီယာရှိလဲမရှောင်ပွဲလဲတွေလဲမရှောင်ကိုမဘာပြန်ပြောပြောမှမသိဘူးဟောပါပါမချစ်လို့ရှင်လဲ့တော်မရှိဘူးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အမလေး तू ပစသူတော့အဆုံအဆုံဆုံးဘယ်လိုမျိုးပါလူရှိရမှာချပြဒါကြောင့်ခပါလေးရှိသေးတယ်တလောက်လည်းရှိသေးတယ်ပါပါပဲဟောပါရှိသေးတယ်ချင်းရလားတချင်းတွေကလှုပ်ထားတာရှိရဲ့အခုဒီကိုဗစ်နဲ့နော်ဆက်ဖို့ကနည်းနည်းထွက်ဖြစ်သေးတာပေါ့နော်ဟုတ်အမေလေးရှိပါတယ်ဖတ်ဖို့ရှိပါတယ်ဟုတ်အဲဂျဲပုံစံပါပဲအရင်ဆိုလိုရပုံစံနေပါပဲဒါပေမဲ့အခုတော့ဘာလဲတိတ်အမျိုးတွေအကရတိတ်မလောက်ချင်တော့တိတ်ပဲလည်းရလာလို့ထင်တယ်တက်ကြီးလာလေဆွဲတဲ့ချင်းလေးကအေးစစ်စစ်လေနော်ဆွေးလေးပို့ဆိုချင်တာပေါ့ဟုတ်ဟုတ်ဟုတ်တစ်စိတ်ပေါက်ထလာတာအောက်ကပွဲတက်တယ်ဆိုတာရှားတယ်အောက်ကလည်းတချင်းတွဲလောက်ဖို့ရှိတယ်အခုမှစီစဉ်နေတော့ရှင်းရှင်းသွားပါရှင်းသွားကိုကောင်တချင်းနဲ့ပြန်ဆိုကျင်းနေပါတိုက်တွန်းနေတာလို့ရှင်းသွားတာပြီးခဲ့တဲ့ခဏကျော်လောက်ပြန်တိုင်မင်ကိုဒီဟာချိန်နေတောင်းတောင်းတောင်းအခုကမာကောက်လီပြောင်းတောက်မယ်ပေါ့အခုဝူရီပြောင်းတောက်တော့မယ်စကားမစအောက်ကစပြီး highlight ဖောက်ထားဟုတ်တယ်မှတ်တယ်နော်ဒီတော့တော့မယ်ဟာ तू ကနည်းနည်းလို့အရေးချင်းအများကြီးရှိပြီးတော့မှ तू ကတိတ်ပြီးတော့မလုပ်ဖြစ်ဘူးဖြစ်နေတော့ तू နားနေလို့အခုကျတော့နဲ့တူပြန်ပြီးတော့ချင်းနေပြန်လောက်ပါလို့ဆိုတော့ဒီနဲ့တပုတ်ပြဲလို့ကိုရှိရဟာ तू ရဲ့ तू ရဲ့ဖေးလေးလေးထိမှရွှေပြစ်ပါလေအဲ့ဒါပြောတာဒါလိုက်တော့ဟုတ်ကဲ့ဟုတ်ကဲ့အရေးချင်းက तू ရဲ့ဒီအသွေးသားမှာအရေးချင်းအပြည့်ရှိတယ်ကလောက်ထုတ်ဖေးဖို့လူပဲလို့လားဟုတ်ကဲ့မြင်ရပြီကြောက်လိုက်တာကြောက်လိုက်တာမြင်ရပြီ new day ကိုကြောက်တာမြင်ရပြီဒီလေးကြည့်လိုက်တော့တော့ကတော့ဝဲဆောင်တယ်တော့တော်လိုက်မလည်းမလုပ်ပါနဲ့ဘာလဲဒီ inner view နောက်ထပ် inner view မှာ तू ကလော်ပြီးတော့ဖြစ်နေတာအောင်ရလည်းပြောတာပါအတော့ဝါဒနာပါရရေလို့တော့မဟုတ်ဘူးတိုက်ပါတော့တောက်ဖြစ်ပါတယ်သူတားတော့မှစီးစင်းတယ်လားတွင်းမိုးတော့အယ်ကိုဟောတွေပဲတောက်တတ်ပါတယ်တောက်တတ်ပါတယ်ပဲပြောမှာပါတောက်တတ်ပါတယ်ဟာပါပါပါနော်မကောက်လီလည်းကြိုက်တယ်အခုဒီဝူရီရောစမ်းကြည့်မှာပါနော်